Focus on Amy Mabu at Kiss Chill. Yota Mabi is Yammy Mabu, Teddy Curl. Titwin Tanya Yita Sire, Kid Omega 3. Taru Tamiro Wasabu, Yata Sire, Sifan Gamis. มิงลาบาရှင်ผู้ญูจ่ํามาคลีเมียกบาอาสีเซมมาจุซูบาเดทีนี้มาส่วนเนาะดอกเตอร์เมียมาจ่ํามาอีวัสไซมาตะเซ่จ่ํามาเนี่ยตะไซเนี่ยเมโกนี่คลีเมียเนี่ยตะไซเนี่ยจ่ํามาอีบุฮุตุดะเมโกนี่ก็ผิดจาไปตัวมาတော့คลีทุกุเสียวนจีปอมอคทานามุดอกเตอร์อูเยเมเจาเป้ဖြစ်ပါတယ်ရှင်มิงลาบาเสียอีရှင်มิงลาบาก๋วยนี้เนี่ยท่าเมโกนี่ก็တော့จ่ํามาตะมิลีเนี่ยเมียกูกูเล่ဖြစ်ပါတယ်တဲ့ตะมิลีมามวยอ่ะบาน
အသက်17လရှိပါပြီတဲ့အသက်ဘယ်လောက်ရောက်ရင်အပေါက်ပိတ်မပိတ်ဘယ်လိုစမ်းသပ်ရမလဲဆိုတာသိချင်ပါတယ်တဲ့ဘယ်ရွယ်လောက်ဆိုခွဲစိတ်တင်ပါလဲဆရာတဲ့ခွဲစိတ်ကရောတဲ့ကုံကြစရိတ်ကကြီးသလားဆိုတာသိလိုပါတယ်ဆရာတဲ့ထေချပေးပါအောင်ဆရာရှင်အတူမိကုံကတော်တော်ကျေပြတ်နေပြောမှာပေါ့ဘာဖြစ်လို့လဲဆိုတော့ခလေးဒီမှာမွေးရပါနှလုံးရောက်ကပါလာတဲ့အခြေအနေတွေအများကြီးပဲလေအများကြီးပဲရှိတဲ့ထဲမှာမှအခြေအနေနှစ်ခုပေါ့တစ်ခုက VSD လို့ခေါ်တယ်နှလုံးသွေးလွတ်ခါနှစ်ခုကြားထဲမှာအပေါက်ပါတာနောက်တစ်ခုက AST နော်နှလုံးသွေးဝင်ကနှခမ်းကြားထဲမှာအပေါက်ပါတာအတူပြောတဲ့စကလုံးအသေးပဲရဆိုအဲ့ဒီနှစ်ခုတွေကတစ်ခုခုဖြစ်လိမ့်မယ်လို့ယူဆတော့နော်အဲ့ဒီထဲမှာဘုအဖြစ်များတာကိုယူပြီးပြောကြကြည့်ဆို VST ပေါ့နော်နှလုံးသွေးလွတ်ခါနှစ်ခုကြားထဲမှာအပေါက်ပါလာတာဒါအဖြစ်လဲပုံများတယ်တာမန်ဆရာဝန်တယောက်အနေနဲ့လည်းခလေးကိုပုံမှန်နေမကောင်းလို့နော်စမ်းသပ်ကြည့်ရင်ရနေပြီးတော့နားထောင်ရင်လည်းအတန်ပိုလေးကြာပြီးတော့တည်သွားတယ်ဆိုတော့လည်းဖြစ်နိုင်တယ်အဲ့တော့မှန်ကြည့်ရပါတော့မှန်ကြည့်လိုက်ရင်တော့သူပြောတဲ့ယောဂ VSC ဖြစ်လိမ့်မယ်လို့မှန်လို့ရတယ်ပေါ့နော်ဒါတော့စံတတ်ထားတဲ့ဆရာမပဲတိကျပြောနိုင်ပါပဲအဲ VSC ရဲ့တဘာဝကလည်းအသက်ကြီးလိုက်ရင်လိုလျောက်ပိတ်သွားတတ်တယ်ဆိုတာမှန်နေအဲဘလောက်လောက်ပိတ်တတ်လဲဆိုတော့အကြမ်းမြင်ပြောရင်အသက်၄နှစ်အရွယ်မှာနော်အဲ့ဒီခလေးတွေရဲ့40ရာခိုင်နှုန်းလောက်ပိတ်သွားတတ်တယ်ပိတ်သွားတတ်တယ်ဆိုတော့နော်60ရာခိုင်နှုန်းလောက်ကပဲအဲ့ဒီအသက်ကိုကျော်ပြီးဆက်ရှိတယ်ပေါ့ဒါတော့မှအဲ့နောက်ပိုင်းမှာပိတ်တာတယ်အသက်9နှစ်လောက်ထိတော့မျောလင်းလို့ရသေးတယ်ဆရာတို့ကအဲ့လိုခလေးမျိုးကိုနှလုံးကိုဘယ်အချိန်ကျမှခွဲစိတ်လဲဆိုရင်အပေါက်ပါလုံးတသက်နဲ့ဆရာတို့မခွဲဘူးအခုလူကြီးဘဝဖြစ်သွားပြီးအပြိုလူမျိုးဖြစ်သွားပြီး VS နဲ့တွာလာလှုပ်ရှားတဲ့လူတွေအများကြီးပဲသူတို့ဆရာတို့မခွဲဘူးဘာလို့လဲဆိုတော့နှလုံးကိုခွဲတယ်ဆိုတာကတာမန်ခွဲစိတ်နိုင်မှုနဲ့မတူဘူးသူကနော်သူ့မှာလည်းနော်စိတ်ပူရတဲ့အပိုင်းလေးတွေရှိတယ်အဲ့တော့ဆရာတို့ကတကယ်လို့အမှခွဲတယ်တကယ်လို့အတည်းမလို့ပါဘူးဆိုတာဘယ်လိုဆုံးဖြတ်လဲဆိုတော့အဲ့ဒီပါတဲ့အပေါက်ကြောင့်ခလေးရဲ့နှလုံးသွေးဖိအားများနေမှာအဲ့ဒီများတာကိုလေတော့ဆင်းနဲ့ထိန်လို့မရပါနော်အဲ့လိုခွဲဖို့ကိုဆရာတို့အဲ့လိုနောက်ဆုတ်တဲ့အကြောင်းရင်းနှစ်ခုပေါ့တစ်ခုကပါလဲဆိုတော့ခွဲစိတ်မှုပါကြီးမာတာတစ်ခုနောက်တစ်ခုကပါလဲဆိုတော့ဆောစောကလို့တချို့ကလေးတွေကပြန်ပိတ်သွားတဲ့အတွက်ကြောင့်နော်ပြန်ပိတ်လားမပိတ်လားစောင့်ကြည့်ချင်တာတစ်ခုပေါ့အသူမေးတဲ့မိကွန်ပိတ်လားမပိတ်လားဘယ်ရွယ်မှာထပ်ပြီးတော့အဲကိုရိုက်ကြည့်တင်လဲဆိုတော့ဖြေရခက်တာပဲအသက်၄နှစ်ကနေစပြီးတော့နောက်ပိုင်းလဲပိတ်နိုင်သေးတယ်၄နှစ်အောက်မှာလဲပိတ်နိုင်သေးတယ်ဆိုတော့စံတက်တဲ့ဆရာဝန်ကလိုတဲ့အချိန်ကိုသူကသူတတ်မှတ်မှာဖြစ်တဲ့ကြောင့်အရေးကြီးတာတော့ဆရာဝန်နဲ့ပုံမှန်လို့စံတက်ခံနေဖို့ပဲလိုတယ်။နောက်တစ်ခုကတကယ်လို့အပေါက်မပိတ်ရင်ရောဆရာတို့ခွဲရောလားဆိုမခွဲဘူးဆိုတော့ဖိအားများမှဖိအားများပြီးနှလုံးကမောမှဖိအားများပြီးနှလုံးကမောမှမောကမိဘမသိနိုင်ဘူး။ဆရာဝန်ပုံမှန်စစ်ဆေးနေမှာပဲသိနိုင်တယ်။အဲ့လိုမောလာတဲ့အခါမှာလဲဆရာဝန်ကဆေးရီပြီးမှာပဲ။အဲ့သူတောက်ဆေးရီနဲ့သူကုမှာပဲ။တောက်ဆေးရီနဲ့ကုလို့ထင်းထင်းသိမ်းသိမ်းလုံနိုင်တယ်ဆိုတော့သူခွဲမှာမဟုတ်ဘူး။အဲ့တော့အဲ့ဒီတောက်ဆေးရီပါမှန်နိုင်တဲ့အစင်ရောက်မှာခွဲရတာဖြစ်တယ်။တောင်းဒီမိကွန်းအင်တန်ကျက်ပြန့်တယ်လို့ဆရာပြောတာဖြစ်တယ်။အဲ့တော့မိဘတွေလိုက်နာမယ်အရေးကြီးဆုံးအချက်ပြောပါဆိုရင်ကိုယ်ကလေးကနှလုံးမှာအပေါက်ပါလာတဲ့ဆိုရင်နော်ဆရာဝန်တရားအောင်နဲ့ပုံမှန်လို့အမြဲတမ်းကျန်းမာရေးစစ်ဆေးခံနေတဲ့ပေါ့နော်။အဲ့ဒါမှဘယ်အချိန်မှဘာလို့ရမလဲဆိုတော့သူဆုံးဖြတ်နိုင်မှာပေါ့။အခွဲစိတ်ရင်ရောအကုန်ကြများလားဆိုတော့အပေါက်ပါရင်တသက်နဲ့တော့လည်းမခွဲဘူး။ဒါပေမဲ့တကယ်ခွဲဖို့လိုလာရင်လည်းခွဲရမှာဖြစ်တယ်။ဘာလို့ဆေးဝါးနဲ့မနိုင်တော့တဲ့အခါမျိုးတွေရှိတာပေါ့နော်။အပေါက်ကတိတ်ကြီးရင်ပဲဖြစ်ဖြစ်ဖိအားတိတ်များရင်ပဲဖြစ်ဖြစ်နော်။ဒါဆေးဝါးနဲ့မနိုင်တော့ဘူးခွဲစိတ်ရမှာဖြစ်လာဖြစ်လာတဲ့အခါကျရင်လုံခဲ့တဲ့၄နှစ်လောက်ထိတော့ခလေးတွေမှာနှလုံးကိုခွဲစိတ်တဲ့ကိစ္စဟာဆရာတို့မှလုံနိုင်တဲ့ပမာဏတော်တော်နေနေခဲ့တယ်။ဘာဖြစ်လို့လဲဆိုတော့ခလေးနှလုံးအထူးကခွဲစိတ်ဌာနဆိုတာမရှိခဲ့ဘူး။မရှိခဲ့တဲ့အခါကျတော့ဆရာတို့ရန်ကုန်ဆေးရုံမှာရှိတဲ့နှလုံးခွဲစိတ်ဌာနပေါ့လူကြီးရောခလေးရောခွဲစိတ်တယ်။အဲ့ဌာနကိုအားကိုးရတဲ့သဘောရှိတယ်။အဲ့ဌာနအနေနဲ့ကလည်းခလေးကိုပေါင်30ထက်နည်းတဲ့ခလေးမျိုးကိုအဲ့ဒီတုန်းကခွဲပြနိုင်တဲ့အနေထားမျိုးမရှိဘူး။အဲ့ဒီကနေပြီးတော့လွန်ခဲ့တဲ့၄နှစ်လောက်ကစပြီးတော့ဆရာတို့အခုအစ်စ်ဖွင့်လိုက်တဲ့ရန်ငင်းကလေးဆေးရုံကြီးမှာ
ခလေးနှလုံးခွက်စိတ်ဌာနဆိုဖွင့်လိုက်တယ်နော်ပုံမခအဆင့်ဆရာဝန်ကြီးဒေါက်တာဝင်းကျော်ဦးစီးတဲ့နော်နှလုံးခွက်စိတ်ဒီမရှိနေတယ်သူတို့ဒီမှာအများကြီးကိုခွဲတာခွဲတာမှာနော်တကယ်ခွက်စိတ်မဲ့နေတယ်ဆိုသူတို့ညင်းတဲ့အောင်ထီကိုခွဲကြတာအဲ့တော့ဆရာတို့ဟိုတုန်းကအကျွေးနဲ့မခွဲရဘဲနဲ့ကြံနေတဲ့နှလုံးတွေတော်တော်များများသူတို့ခွဲပြီးသွားပြီနည်းနည်းခက်ခဲနေနေတဲ့ဟာလေးတွေကတော့အဆ
ော် sponsor လောက်ထားတဲ့ဆေးရုံမှာခွင်နေတာဖြစ်တဲ့အတွက်ကြောင့်အကုန်ကြအလောက်ကြီးမများတော့ဘူးပဲဖြစ်ရမှာပါဟုတ်ကဲ့ဆရာတေချာလေးတော့ဂရုစိုက်ပေးပို့လို့တာပေါ့နော်ဆရာတေချာတော့ဆောင်ကြည့်နေပို့လို့ပါဟုတ်တယ်ဆရာအခုလိုမျိုးဖြစ်ချင်နေတဲ့အတွက်ဆရာအကျေစွတင်ပါတယ်ဆရာကောင်းပါပြီမိဘမိများထားတဲ့မိဘတွေအနေနဲ့လည်းဆရာကြီးရဲ့ဖြစ်ကြချက်တွေကိုကျေနပ်နှစ်သက်လိုက်မယ်လို့မျှော်လင့်ပါတယ်ရှင်ကိုယ်ကဆာအမြင့်မာဖို့အတွက် Kiss Chill အယိုးတမပြီးအယက်မြင့်မာဖို့ Tactical တီထွေထက်မြက်ဉာဏ်ရည်ထက်စီတဲ့ Kid Omega 3တားရုသမီးတို့ဝါစားဖို့အရသာရှိတဲ့ Z-Fan Gummies